စစ်ကောင်စီကပြုလုပ်ဖို့စီစဉ်နေတဲ့ရွေးကောက်ပွဲကိုလုံးဝအတိအမှတ်မပြုဘူးလို့တအားအမျိုးသားလူမျိုးရေးတပ်မတော် PSIF TNLA ရဲ့ဒုတိယဥက္ကဋ္ဌဘိုလ်ချုပ်တာချုပ်ကြားကပြောပါတယ်ကျွန်တော်တိမပြုဒါကျွန်တော်ဒေသလုံးလို့မရအောင်ကျွန်တော်တို့ပါဝင်နေတဲ့အတိုင်းအတာတစ်ခုကျွန်တော်တို့ကာကွယ်သွားမှာပဲလုံးလို့မရအောင်ကျွန်တော်လုပ်ရမှာပေါ့ဒီရွေးကောက်ပွဲဟာမင်းအွန်လိုင်းသမရလုပ်ဖို့စီစဉ်နေတာဖြစ်ပြီးရွေးကောက်ပွဲဖြစ်မြောက်သွားရင်အနာရှင်တက်ဆုရှည်နိုင်တယ်လို့သူကဆိုပါတယ်သူကတော့ရအောင်တော့သူလုပ်မယ်ဒါပေမဲ့တော်လိုင်းရေးအဆုတွေသူမလုပ်နိုင်အောင်ကျွန်တော်ဘာလုပ်ပေးနိုင်လဲဒီတော်လိုင်းရေးလို့ဒီရွေးကောက်ပွဲလုံးဝလုပ်လို့မရအောင်ဒါ AUG ဆိုရရော PDF တွေရောတခြားဒီ EEO တွေရောဘလို့ဟာတာကာကွယ်မလဲဆိုတဲ့အပေါ်မူတည်တယ်။သူကတော့တမျိုးနယ်ရရ၊နှမျိုးနယ်ရရ၊ပတိုင်းရရသူလို့ကိုလုပ်သွားပါမယ်။ကိုဒီတိုင်းပဲလက်ပိုက်ကြည့်သူရုပ်ကောက်ပွဲလုပ်သွားရင်အကောင့်ထဲပေါ်သွားရင်ဒါမြောင်းလိုက်သမ္မတအသက်ဖြစ်နေတော့ဒါကျွန်တော်တော်လိုင်းဒီထက်ဘကတက်ဆုံးရှိအောင်ပါ။လာမယ့်ဖေဖော်ဝါရီလမှာဆိုရင်စစ်ကောင်စီကအရေးပေါ်ကာလကြေညာပြီးနိုင်ငံတော်ကိုအုပ်ချုပ်တာနှစ်နှစ်ပြည့်ပါပြီ။2008ဖွဲ့စည်းပုံအခြေခံဥပဒေအရစစ်ကောင်စီက6လအတွင်းမှာမဖြစ်မနေရွေးကောက်ပွဲကျင်းပပေးရမှာဖြစ်ပါတယ်။ဘာကြောင့်စစ်ကောင်စီကရွေးကောက်ပွဲကိုအသေးအတန်လုပ်နေရပါသလဲ။ဒါသူ့ရဲ့နာမည်ထပ်ပေါက်တစ်ခုလေ။ဒီ2023ရွေးကောက်ပွဲဟာသူ့ရဲ့အသက်သမျှအရေးကြီးတယ်။လက်ရှိအနေထားမှာနိုင်ငံတကာလည်းသူ့ကိုတိမှန်ပြုအပြည့်တွေကလည်းပို့ဆိုတာပေါ့အဲ့တော့သူဒီမြန်မာနိုင်ငံမှာနိုင်ငံရေးဟိုနေရာတစ်ခုရဖို့ဒါ2023ရုပ်ကပေါ်သူမဖြစ်မနေသူလုပ်ကိုလုပ်ရမယ်သူ့အနေနဲ့ပေါ့စစ်ကောင်စီပြုလုပ်မဲ့ရွေးကောက်ပွဲကိုတော်လှန်ရေးအဖွဲ့အစည်းတွေကသဘောထားအမျိုးမျိုးရှိနေကြပါတယ်ကချင်တပ်မတော် KNY နဲ့ကရင်အမျိုးသားအစည်းအရုံး KNU ရဲ့တပ်မဟာ9ကစစ်ကောင်စီပြုလုပ်မဲ့ရွေးကောက်ပွဲကိုလက်မခံကြောင်းကြေညာထားပါတယ်။တစ်ဖက်မှာလည်းမြောက်ပိုင်းအဖွဲ့တွေဖြစ်တဲ့ဝပ်ပြည်တွေးစည်းညီညွတ်ရေးတပ်မတော် UWSA အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ဖွဲ့ NDAA ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့သုံးဖွဲ့ဟာစစ်ကောင်စီနဲ့နေပြည်တော်မှာတွေ့ဆုံပြီးစစ်ကောင်စီကရွေးကောက်ပွဲနဲ့ပတ်သက်ပြီးကူညီပေးဖို့တောင်းဆိုမှုတွေရှိပါတယ်။ရွေးကောက်ပွဲမဖြစ်မြောက်ဖို့ဆိုရင်ပြည်သူလူထုတွေရဲ့ပူးပေါင်းပါဝင်မှုကအရေးကြီးတယ်လို့ TNLA ရဲ့ဒုတိယဥက္ကဋ္ဌဘိုလ်ချုပ်တာချုပ်ကြားကပြောပါတယ်။ဒေါ်လာရေးလမ်းဆောင်ကရောက်တဲ့အနေအထားမှာဒီရွေးကောက်ပွဲမအောင်မြင်ဖို့မပါဝင်ဖို့ပြည်သူလူထုတွေကအတိတ်တရားနဲ့ပူးပေါင်းပါဝင်မှုလို့လေကျွန်တော်တို့ဘလောက်ပဲသာသာခုနကကျွန်တော်တို့လက်လမ်းမမီတဲ့ဒေသလူထုတွေကပါဝင်ပြီးလက်ဟိုရုပ်ကောက်ပွဲလုပ်ရတော့ဒါတော့ဒီစစ်အနာစီအတက်ဆိုးရှိနေဒါကြောင့်ဒီလူထုတွေကမပါဝင်ရေးကျွန်တော်တို့ဝန်ထားနဲ့လုပ်သလို CDM ပုံစံမျိုးလုံးဝရုပ်ကောက်ပွဲကိုတပိတ်မှောက်မယ်ဆိုရင်တော့ဒါဒေါ်လာကြီးကဟိုမြန်မြန်ဆန်ဆန်ရောက်တာပေါ့DNA နဲ့ညီနောင်မဟာမိတ်တွေဖြစ်တဲ့ရခိုင်တပ်တော် AA ကိုကန်တမရော MNDAA တို့သုံးဖွဲ့ဟာနှွေဦးတော်လိုင်းရဲ့အဖွဲ့အစည်းနဲ့အတူစစ်အာဏာရှင်အမြင့်ပြတ်တိုက်ထုတ်သွားမယ်လို့နှစ်တစ်ကူးထုတ်ပြန်ချက်မှာဖော်ပြထားပါတယ်